င်္ဂလာပါရှင်။ဒီဒင်းနဲ့မီဒီယာကွန်ရဲ့နဝမီဒီယာ group ရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသကြီးတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့ဒီဒင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။နဝမီဒီယာ group ရဲ့ podcast လွှင့်ချက်တွေတိုင်းတိုင်းနားဆင်နိုင်တယ်လို့ကြောင်းလုံးလုံးချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လည်းရပါတယ်။ကျမကနူးပါ။ဒီနေ့မှတင်ဆက်ပေးမယ့်တည်တွင်းကတော့ရှမ်းပြည်နယ်တောင်ပိုင်းညောင်ရှီမြို့ပေါ်ကိုရောက်ရှိနေတဲ့ Greeny စစ်ဘေးရှောင်အယောက်2500ကျော်အတွက်အရေးပေါ်အကူအညီတွေလိုအပ်နေပါတယ်။ပိတ်ချတဲ့မန္လေးမြစ်နားလမ်းတွေပြန်ဖွင့်နေပေမဲ့လေကချင်ပြည်နယ်မြို့တော်မြစ်နားမှာအခြေခံစားတောက်ကွန်တွေဈေးမကျသေးဘူးလို့မြို့ခံတွေကပြောပါတယ်။တင်းတင်းတားယူတိုင်းပလောမှာတော့စစ်ကောင်စီရဲ့တပ်ကတပ်ချက်တီတယောက်ဟာလက်နက်မဲ့အလင်းဝင်လာတယ်လို့ပလောပြည်သူ့ကောက်ွယ်ရဲ့စစ်မတော်တာဝန်ရှိသူကပြောပါတယ်။ရှမ်းပြည်တပ်ရဲပါတီရှမ်းပြည်တပ်မတော် SSCB SSA ထိန်းချုပ်နေမြေချင်းမှာကြက်ပြန့် online ငွေလိမ်လေလုပ်ငန်းလုပ်ကင်နေတဲ့တရုတ်နိုင်ငံသား88ယောက်နဲ့မြန်မာနိုင်ငံသား28ယောက်စုစုပေါင်း116ယောက်ကို SSCB SSA ကဖမ်းဆီးနိုင်ခဲ့တဲ့ဆိုတဲ့သတင်းနဲ့အတူစီးရနာသိမ်းပြီးချိန်ကစပြီး2023ခုနှစ်စက်တင်ဘာလအထိကရင်မျိုးသားစီယုံ KNU နဲ့စစ်ကောင်စီတပ်သူအကြားဖြစ်ပွားခဲ့တဲ့တိုက်ပွဲအခြေအနေအသေးစိတ်သတင်းပေးပို့ချက်ကိုလည်းကြားကြရမှာပါအခုရသတင်းတွေကိုကျွန်မနဲ့အတူကိုပြသတင်ဆက်တော့မှာပါရှင်ရှမ်းပြည်နယ်တောင်ပိုင်းညောင်ရှင်မြို့မှာရောက်ရှိနေတဲ့ Greeny စစ်ဘေးရှောင်အယောက်2500ကျော်အတွက်အရေးပေါ်ကူညီတွေလိုအပ်နေပါတယ်။အဲ့ဒီစစ်ဘေးရှောင်တွေဟာနိုဝင်ဘာလ17ရက်နေ့ကစတင်လိုက်တဲ့တစ်လေးလုံးစစ်ဆင်ရေးကြောင့် Greeny ပြည်လိုက်ကော်မြို့နဲ့ရှမ်းပြည်နယ်တောင်ပိုင်းမိုးပြဲတို့ကနေပြောင်းရွှေ့လာကြသူတွေဖြစ်ပြီးစားဝတ်နေရေးအပြင်အခြားအကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။စစ်ဘေးရှောင်တွေတက်ငွေကြေးအပြင်ဆန်စီစားကလဘဲစားတဲ့ချက်ပြုတ်ဖွဲရာတွေအပြင်ဆောင်းတွေးအဝတ်အနွေးထည်တွေအဝတ်စားနဲ့စောင်းတွေလိုအပ်နေတယ်လို့ဆိုပါတယ်။ဒါအပြင်ရောက်ရှိလာတဲ့စစ်ဘေးရှောင်တွေထဲမှာတက်ကြီးရွယ်ဦးနာတာရှိမလောက်ရှားနိုင်တဲ့ယောဂတဲ့တွေကိုဝန်ဆောင်မိခင်တွေမတန်ဆွမ်းတွေလက်နက်ကြီးထိမှန်ထားသူတွေလည်းပါဝင်ပြီးစေဝါအကူအညီတွေလည်းလိုအပ်နေတယ်လို့ကူညီပေးနေသူတွေကပြောပါတယ်။နိုဝင်ဘာလ17ရက်နေ့ကစပြီးရောက်ရှိလာတဲ့စစ်ဘေးရှောင်အရေးအတွက်ဟာ2500ကျော်ထိရှိနေပြီးနောက်ထပ်ရောက်လာမဲ့သူတွေလည်းကျန်ရှိနေသေးတယ်လို့ဆိုပါရယ်ညောင်ရွှေမြို့ရှိမြို့မရန်ကုန်ကျောင်းမဟာယာအောင်စီတီရွှေချမ်းတာဖျားကန်တာမြို့ဥဒမယုံဆရာကြီးဥတင်မောင်ဝေပရဟိတနှစ်ကျိတ်ရှိစုဖျားရွှေဇာလီဖျားစတဲ့စစ်ဘေးရှောင်စခန်းခုနှစ်ခုရှိပြီးရက်ွက်ထဲမှာအိမ်ငါးနေထိုင်သူတွေလည်းရှိတယ်လို့ညောင်ရွှေကစစ်ရှောင်တွေကိုကူညီပေးနေသူတွေကပြောပါရယ်ပိတ်ချတဲ့မန္လေးမြစ်နားလမ်းတွေကိုပြန်ဖွင့်ပေးလိုက်ပေမဲ့လေကချင်ပြည်နယ်မြို့တော်မြစ်နားမှာအခြေခံစားတောက်ကွန်တွေဈေးမကျသေးဘူးလို့မြို့ခံတွေကပြောပါတယ်။ပိတ်ချတဲ့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဝဆက်တွေ့ချတဲ့ပြည်ထောင်စုလမကြီးရဲ့လမ်းပိုက်တချို့ကိုနိုဝင်ဘာလ22ရက်နေ့ကပြန်ပြီးဖွင့်ပေးလိုက်ပေမဲ့လေဒီနေ့အချိန်တည်းမြစ်နားမြို့မှာကုန်စည်နှုန်းတွေကျသွားတာမရှိသေးဘူးလို့ဆိုပါတယ်။လက်ရှိမြစ်နားမြို့မှာအခြေခံစားတောက်ကွန်တွေဖြစ်တဲ့စန်တဲ့အိတ်ကိုကျက်3,000စားစီတလီတာ2,000ကျက်ကျုပ်တို့လုံး900ကျပ်၊ခရမ်းချီတီတပိတ်တာ15,000ကျပ်၊ကျက်တွန်းနေတပိတ်တာ6,000ကျပ်နဲ့ကျက်တွန်းဖြူတပိတ်တာ2,000ကျပ်စေရှိနေပါတယ်။နိုဝင်ဘာလ16ရက်နေ့ကစပြီးကချင်နဲ့စကိုင်းတိုင်းထိပ်ရှိပြည်ထောင်စုလမ်းကားပိုင်းပေါ်ကနဘာပြင်ဝင်နဲ့နှံ့တဲ့နေရာတွေအပြင်တိုက်ပွဲတွေဖြစ်ပွားနေတဲ့စကန်အဆက်ကကတာ၊ချီချိုင်နဲ့အင်ဒိုဒေတာတွေကလမ်းပိုက်တွေကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကောက်ွယ်ရေးပူးပေါင်းတပ်ဖွဲ့တွေကစီးရဲအခြေအနေအရပိတ်ချခဲ့တာဖြစ်ပါတယ်။အဒလိုပိခါယာကနေနိုဘလ22ရက်နေ့မှာလမ်းပိုင်းတချို့ကိုပြန်ပြီးဖွင့်ပေးလိုက်ပေမဲ့လေကုန်စည်နှုန်းတွေကတော့ဒီနေ့အချိန်ထိမကျသေးသလိုမကျင်းနာမျိုးက73စီစင်းတုံးကလည်းဆက်တက်နေပြီးအရင်ကလိုတလောက်ဝေလို့မရသေးဘူးလို့ဆိုပါတယ်။ကြာပြင်စစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ် PDF တွေကြာစီးရဲတင်းမာနေရာကြောင့်လေမကျင်းနာဖက်ကန်လမ်းပိုင်းကိုပိတ်ထားခဲ့ရကနေနိုဘလ22ရက်နေ့နောက်ပိုင်းကစပြီးပေးလိုက်ဖွင့်လိုက်တဲ့တိုက်ပွဲအခြေအနေစီးရဲအခြေအနေကိုစောင့်ကြည့်ပြီးတွာလာနေရတယ်လို့ဒေတာခန့်တွေကပြောပါတယ်။ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော်ထိန်းချုပ်နယ်မြေထဲမှာကြံဖြန့် online ငွေလိမ်လုပ်ငန်းလုံခြုံနေတဲ့တရုတ်နိုင်ငံသား88ယောက်နဲ့မြန်မာနိုင်ငံသား28ယောက်စုစုပေါင်း116ယောက်ကိုဖမ်းဆီးခဲ့တယ်လို့ SSPP SSA ကတင်ထုတ်ပြန်ထားပါတယ်။ SSPP SSA နဲ့ပတ်သက်တဲ့တင်တွေကိုရေးသားထုတ်ပြန်လေးရှိတဲ့ SSPP Info ကနိုဝင်ဘာလ28ရက်နေ့ကထုတ်ပြန်ထားတာဖြစ်ပါတယ်ထုတ်ပြန်ချက်ထဲမှာရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်ဆက်ရှိနန်းခမ်းမြို့နယ် SSPP SSA ထိန်းချုပ်နယ်မြေထဲကအဆောက်အအုံတစ်ခုထဲမှာကြားဖြန့်
အွန်လိုင်းငွေလိမ်လုပ်ငန်းတွေကိုလုတ်ကင်နေတဲ့ဂိုင်းတစ်ခုကိုနိုဝင်ဘာလ23ရက်နေ့ကဝင်ရောက်ဖမ်းဆီးခဲ့ရကနေအခုလိုဖမ်းဆီးရမိခဲ့တာလို့ရှမ်းပြည်တိုးတက်ရေးပါတီ SFPP SSA ကဆိုပါတယ်။ထောက်ပြန်ချက်ထဲမှာရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်ဆက်ရှိနန်ခမ်းမြို့နယ်ထဲက SSPP SSA ထိန်းချုပ်နယ်မြေထဲကအဆောက်အုံတစ်ခုထဲမှာကြားဖြန့်အွန်လိုင်းငွေလိမ်လုပ်ငန်းတွေလုတ်ကင်နေတဲ့ဂိုင်းတစ်ခုကိုနိုဝင်ဘာလ23ရက်နေ့ကဝင်ရောက်ဖမ်းဆီးခဲ့ရာကနေအခုလိုဖမ်းဆီးရမိခဲ့တာလို့ရှမ်းပြည်ဒုတက်ရေးပါတီ SSPP SSA ကဆိုပါတယ်ဖမ်းဆီးရမိတဲ့သူတွေနဲ့အတူဆက်ဆက်ပစ္စည်းတွေဖြစ်တဲ့ desktop computer 145လုံးဖုန်း104လုံးတရုတ်ငွေ 19,150 ယွမ်မိခတက်တာတစ်လုံး Land Cruiser ကားတစ်စီးကိုလည်းသိမ်းဆီးရမိခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ဖမ်းဆီးရမိခဲ့တဲ့တရုတ်နိုင်ငံသား88ယောက်ကိုတော့အော်တိုဘတ်23ရက်မှာပဲတရုတ်အစိုးရစီကိုလွှဲအပ်ခဲ့တယ်လို့ SSPP SSA ကဆိုပါတယ်ချက်ရှိနေသေးတဲ့မြန်မာနိုင်ငံသား28ယောက်ကိုတော့ရှမ်းပြည်တိုးတက်ရေးပါတီရှမ်းတပ်မတော် SSPP SSA ကအမှုစစ်ဆေးပြီးလိုအပ်တယ်လို့ဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့ SSPP ကပြောပါတယ်ဘလောမျိုးကနေခွင့်ယူပြီးပြန်လာတဲ့စစ်ကောင်စီရဲ့တပ်ကတပ်ချက်တီတယောက်ဟာလက်နက်မဲ့အလင်းဝင်လာတယ်လို့ဘလောပြည်သူကကွေရဲ့စစ်မတော်ဗိခရန်အမတ်တတရင်တာဝန်ရှိသူကပြောပါတယ်အလင်းဝင်ရောက်လာသူဟာရန်ကုန်တိုင်းတန်လင်းမြို့အခြေစိုက်လွင်ချင်းဌာနရေတပ်တင်ပေါ်ကြီးဌာနချုပ်တီလဝါကအသက်23နှစ်အရွယ်တပ်ချက်ကြီးအောင်ကျော်မျိုးဖြစ်ပြီးပလောပြစ်တုကကွေရဲ့တပ်ဖွဲ့ချုပ်ကိုနိုဝင်ဘာလ20ရက်နေ့မှာခေလုံလာခဲ့တာဖြစ်ပါတယ်။တပ်ချက်ကြီးအောင်ကျော်မျိုးဟာ2019ခုနှစ်နိုဝင်ဘာလကစပြီးစစ်ကောင်စီရဲ့ရေတပ်တင်ပေါ်ကြီးတွေမှာစတင်ပြီးတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။လက်ရှိမှာလင်းဝင်လာသူကိုလုံခြုံတဲ့နေရာမှာကောင်းမွန်စွာကူညီဆောင်ရွက်ပေးချပြီးအမျိုးသားညီညွတ်ရေးအကြံပေးခန်းကောင်စီ NUCC ရဲ့နိုင်ငံဝန်ချမ်းစတီယမ်မူဝါဒနဲ့အညီဆက်လက်လှုပ်ဆောင်နိုင်ဖို့ဆောင်ရွက်နေတယ်လို့ပလောဘကဘဘိတ်ခရံအမတ်တတရင်တာဝန်ရှိသူကပြောပါတယ်ပလောပြည်သူကကွေရဲကျက်ဘိတ်ခရံအမတ်တတရင်ကိုဆက်တွေ့ပြီးအလင်းဝင်ချသူစစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့2022ခုနှစ်မှာတယောက်နဲ့2023ခုနှစ်မှာတက်ချက်ကြီးအောင်ကျော်မျိုးအပါအဝင်၂ယောက်စုစုပေါင်း၃ယောက်ရှိနေပြီလို့ဆိုပါတယ်တင်ပေးဖို့ချက်ကိုကြကြရမှာပါစီယနာသိမ့်ပြီးချိန်အားစပြီး2023ခုနှစ်စက်တင်ဘာလအချိန်နနစ်ခွဲကျော်ကာလအတွင်းကီရင်မျိုးသားစီယုံ KNU နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပေါင်း11,000ကျော်ဖြစ်ပွားခဲ့ပါတယ်တိုက်ပွဲအတွင်းစစ်ကောင်စီဘက က1,900ကျော်တေဆုံးခဲ့တယ်လို့9,900ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကပြောပါတယ်တည်င်းအပြည့်အစုံကိုတော့ကိုစိုးဘွေးကတင်ဆက်ပေးထားပါတယ်ရှင်ကီရင်မျိုးသားစီယုံ KNU ဘုလုံမှုဆောင်ကော်မတီဝင်နဲ့နိုင်ငံခြားရေးဌာနတာဝန်ခံပလူစော်တော်နီကပြည်သူလူထုတွေစီကိုပြောကြားတဲ့သတင်းစကားရုပ်သံထဲမှာအခုလိုထည့်သွင်းပြောဆိုသွားတာဖြစ်ပါတယ်။2021ဆက်အနာသိမ့်ပြတဲ့နောက်ပိုင်းမှာအထူးသဖြင့်ကျွန်တော်တို့နဲ့တိုက်ပွဲအကြိမ်ကြိမ်ဖြစ်ပွားတဲ့အကြိမ်နှုန်းကိုပြန်ကြည့်လိုက်တဲ့အခါမှာ2021ဆက်အနာသိမ့်ပြီး2023စက်တင်ဘာလအထိစည်ရင်းကိုပြန်ချုပ်လိုက်တဲ့အခါမှာကျွန်တော်တို့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲပေါင်းက11,608 ကြိမ်ဖြစ်ပွားခဲ့ပါတယ်အဲ့ဒါစက်တင်ဘာလအထိပဲဖြစ်ပါတယ်အောက်တိုဘာလကိုမထက်ပေါင်းသေးပါဘူးဒီလို1000ကျော်တဲ့တိုက်ပွဲအကြိမ်ပေါင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကကျွန်တော်တို့တုတ်တင်ပြီးသွားတဲ့အရေအတွက်က1,940တယောက်ဖြစ်ပါတယ်အဲ့ဒါအပြင်ထိခိုက်ဒဏ်ရာရသူပေါင်းက9,989ယောက်ဖြစ်ပါတယ်အဲ့ဒီသေချာဒဏ်ရာရသူပေါင်းကိုပြန်ပေါင်းလိုက်တဲ့အခါမှာစစ်ကောင်စီဘက်ကအရေအတွက်ဘလောက်ထိတိုးသွားလဲဆိုတော့18,520ဖြစ်ပါတယ်။နှစ်နှစ်ကျော်ကာလတိုက်ပွဲအတွင်းထိခိုက်သေဆုံးတဲ့စစ်ကောင်စီအရေအတွက်ဟာလက်ရှိစစ်ကောင်စီရဲ့တပ်ဖွဲ့စည်းပုံအရတပ်ရင်း20ကျော်ရှိနိုင်တယ်လို့သူကအခုလိုဆက်ပြောပါဗျ။ဒီအရေအတွက်ဟာစစ်ကောင်စီအတွက်အင်မတန်မှပဲသွေးပြက်စရာကောင်းလာပါတယ်။ဘာဖြစ်လဲဆိုတော့ဒီနှစ်ဒီကာလမှာစစ်ကောင်စီရဲ့တပ်ဖွဲ့စည်းပုံအရတပ်မတစ်ခုကိုစက်ရင်30ရင်းနဲ့ဖွဲ့စည်းထားတယ်။အဲ့ဒီတမတစ်ခုမှာတကယ်တမ်းကြတော့သူ့ဖွဲ့စည်းပုံကိုရ1,800ပဲဆိုပေမဲ့လို့လက်တွေ့မှာ3,000ပဲရှိပါတယ်။ဒါပေမဲ့လို့စစ်မြေပြင်မှာတကယ်စစ်ထွက်နိုင်တဲ့တမတစ်ခုရဲ့အရေအတွက်က900ပဲရှိပါတယ်။ဒါကျွန်တော်တို့ကိုယ်တွေ့ပါ။အဲ့ဒီ900ကိုတမတစ်ခုစာနဲ့တွက်လိုက်တဲ့အခါမှာကျွန်တော်တို့နယ်ပြင်မှာကြဆုံးတည်ကြည်တန်ရတဲ့18,520ဟာတမအရေအတွက် 26 ခုနဲ့ညီမြပါတယ်။ဒါကြောင့်စစ်ကောင်စီတက်ဟာမြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကိုစစ်ကူမပို့နိုင်တော့တဲ့အပြင်တနိုင်ငံလုံးမှာလိုအပ်နေတဲ့တက်အင်အားတွေကိုလည်းထပ်ပြီးမဖြစ်နိုင်တော့ဘူးလို့ KNU ကဆိုပါတယ်။ဆီယနာသိမ်းပြီးနောက်စစ်ကောင်စီတက်နဲ့
တော်လန်ရေးအင်အားစုတွေအကြမ်းမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေအများအပြားထိခိုက်သေးဆုံးနေသလိုစစ်ကောင်စီရဲ့တပ်စခန်းအများအပြားကိုလည်းတော်လန်ရေးအင်အားစုတွေကတိုက်ခိုက်သိမ်းပိုက်ထားပါတယ်။ဒီနေ့တဲ့အစီအစဉ်ကိုဒီမှာပြရနာမှာဖြစ်ပါလို့ရှင်။တရင်သားဒေသတွေထဲကဖြစ်ပျက်တွင်တဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနေမီဒီယာကွန်ရက်ဝန်ကြော်စားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနေမီဒီယာကွန်ရက်တည်င်းဌာနရဲ့ပေါ့ကတ်စတွေချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။